နေရှင်ခရစ်တက္ကသိုလ်2015ခုနှစ်ဧပြီလ30ရက်မြန်မာတက္ကသိုလ်ရဲ့1989ခုနှစ်ကဆုံနာဇန်23ရက်ကျားသမီးနဲ့မျိုးလင့်ချီအသားမြန်မာစစ်စင်များကိုစတင်ပါတယ်ပဒရှင်များခင်ဗျာမြန်လင်းချင်းအတန်မြန်မာအစီအစဉ်ကိုနေ့စဉ်နက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 985ညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15215မှအတန်လွင့်ပေးနေပါတယ်ခင်ဗျာ တောတာရှင်များရှင်ဒီကနေ့ကြာသပတေးနေ့မှာထောက်လွှင့်မဲ့အစီအစဉ်များကတော့ယနေ့အတွက်မင်္ဂလာမိုးပဝန်းကျင်အကြောင်းသိကောင်းစရာစာဖတ်သူကန္ဓာတို့ဖြစ်ပါတယ်ရှင်သောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါတယ်ရှင်အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါတယ်ရှင်အတနောင်ဤလကိုင်းဆွေရွေလံပြသူတောတာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည့်ရက်ဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ဘာဝရဘုရားသခင်ကိုမိတ်ဆက်ပေးပါရစေဒီနေ့တော့ထမြောက်အကျန်းအခန်းကြီး3အငယ်14ကိုဖတ်ပြီးတော့ဟောအားပေးခြင်းပါတယ်ဘုရားသခင်ကလည်းငါဖြစ်သည့်အတိုင်းငါဖြစ်၏ဟု၍၎င်းငါဖြစ်သည်ဟုအမည်ရှိသောသူသည်ငါကိုတင်တို့ရှိရာသို့စေလွတ်တော်မူပြီးဟုဤသီလအမျိုးသားတို့အားပြန်ပြောလောဟု၍၎င်းမောရှိအားမိန့်တော်မူ၏သောတာရှင်များမင်္ဂလာပါသောတာရှင်တို့အနေနဲ့အမြဲတမ်းလိုလိုတန်တရားဆိုတဲ့အရာကတော့ဖြစ်နေတတ်မှာပါကျမ်းစာထဲမှာဖော်ပြခဲ့တဲ့ထင်ရှားတဲ့သူတွေမထင်ရှားတဲ့သူတွေလည်းတန်သေးရနဲ့မကင်းကြပါဘူး။တန်သေးရဆိုတာကတော့တစုံတစ်ခုကိုတည်ချမှုမရှိခံစားနေရခြင်းဖြစ်ပါတယ်။ယုံကြည်မှုမရှိမဆုံးဖြတ်နိုင်တဲ့စိတ်အနေထားကိုပေါ်ကျူးနေခြင်းလည်းဖြစ်ပါတယ်။မောရှေအားသူ့ကိုဖျားသခင်ကဣသေလလူတွေကိုကြုံခံရအီဂျစ်ပြည်ကနေခေါ်ထုတ်လို့နှုတ်နဲ့ပြားရည်စီးတဲ့ကာနန်ပြည်ကိုပို့ဆောင်ဖို့ခေါ်ဖိတ်ခြင်းခံရပါတယ်။မောရှေလည်းပဲတန်သေးရဝင်ခဲ့ပါတယ်။ဖျားသခင်နှုတ်တော်ထွက်စကားလုံးဝအုတ်တုံမယုံကြည်ပြပါတယ်။ထမြောက်ကြအခန်းကြီး၄အငယ်၁မှာပေါ်ပြပါတယ်ထိုသူတို့သည်အကျုံကိုမယုံကျွန်ုပ်စကားကိုနားမထောင်ဘဲနေ၍ထာဝရဘုရားသည်သင်အားထင်ရှားတော်မူမူဟုဆိုကြပါလိမ့်မည်လို့တန်တရားဝင်ခဲ့ပါတယ်ဒါကြောင့်မို့မောရှေဘုရားသခင်အမိန့်တော်ကိုနာခံမှုရာဘုရားသခင်ကသူ့ကိုနမိတ်လက္ခဏာပြရပါလိမ့်မယ်မောရှေကဘုရားသခင်ဘာပြောတယ်ဆိုတာသိလို့ပါတယ်အဲ့ဒီခါမှာဘုရားသခင်ကငါဖြစ်သည်ဟုသောအမည်ရှိသောသူသည်ငါကိုတင်တို့ရှိရာသို့စေလွတ်ဖို့တော်မူပြီးဟုဤသည်ရာလူတို့အားပြန်ပြောလို့ဟုမိန့်တော်မူ၏ငါဖြစ်သည်ဆိုတဲ့အဓိပ္ပာယ်ဘုရားသခင်ဟာအချိန်အခါမရွေးမည်သည့်နေရာမှာမဆိုတည်ရှိနေတဲ့ဆိုတာကိုကျွန်တော်တို့မှတ်ယူရပါမယ်ကျွန်တော်တို့ကလည်းပဲမောရှေလိုပါပဲထာဝရဘုရားသခင်ရဲ့ရှေ့ဆောင်လမ်းပြမှုကိုမေခွန်ထုတ်တတ်ကြပါတယ်ကျွန်တော်တို့ဟာအမှုတော်မြတ်မှာပါဝင်ဖို့ရန်ဘုရားသခင်ကဖိတ်ခေါ်လိုက်တဲ့အခါမှာကိုရောရှင်ဟာကျွန်တော်တို့ရဲ့လမ်းခီကိုပြင်ဆင်ပေးပါလိမ့်မယ်ကျွန်တော်တို့ရဲ့ရှေ့မှာဥဆောင်သွားပေးပါလိမ့်မယ်တဲမြေပေါ်ကခြေရာကလေးဆိုတဲ့ကြပြားလေးတစ်ပုတ်မှာပင်လေကန်းကြီးတစ်လျှောက်ဘုရားသခင်နဲ့အတူလမ်းလျှောက်နေတယ်ဆိုတာကိုတွေ့ရပါလိမ့်မယ်သူကပြန်ပြီးတော့အနောက်ကိုပြန်လှည့်ကြည့်တိုင်းခြေရာနှစ်စုံကိုတွေ့နေရပါလိမ့်မယ်သူဝမ်းနေရတဲ့အချိန်မောင်မိုက်အတိဖုံးလွှမ်းနေတဲ့ကာလမှာခြေရာတစ်စုံသာရှိတာသတိထားပေမဲ့စိတ်ပြက်ဝမ်းနေစရာအချိန်မှာကျွန်တော်ဘုရားသခင်ကိုအလိုအဆုံအချိန်မှာဘုရားသခင်ဘမာလဲလို့မေးလျှောက်တဲ့ကကိုတော့သင်ဝမ်းနေရဆုံးအတိဒုက္ခအချိန်ကာလမှာတစုံသာတွေ့မြင်ရခြင်းဟာကျွန်ုပ်တင့်ကိုချီမထားတဲ့အတွက်ကြောင့်ဖြစ်တယ်လို့ဘုရားသခင်ကဖော်ပြပါတယ်သောတာရှင်များခင်ဗျာကျွန်တော်တို့အားလုံးဒုက္ခဆင်းရဲခြင်းဆိုတာကိုကြုံဘူးကြပါတယ်မြည်ဆမ်းမှုကြပါတယ်ထာဝရဘုရားသခင်ကကျွန်တော်နဲ့အတူကပ်ကပါကုံသည့်တန်အောင်ရှိတော်မူမယ်လို့ဂရုတော်ထားပါတယ်ဒါကိုကျွန်တော်တို့တစ်ခါတရံမှာသတိတန်တရားဝင်နေပါသေးတယ်ကျွန်တော်တို့အဲ့ဒီအချိန်မှာဘယ်သူ့ကိုယုံကြည်ကိုးစားနိုင်မလဲဒုက္ခဆင်းရဲခြင်းခံရတဲ့အခါမှာအကာအကွယ်ဘယ်ကနေရရှိနိုင်မလဲဒီလိုများပြားလာတဲ့မေခွန်းတွေအဖြေကိုတော့ဖရာသခင်ကဘာပြောလဲဆိုတော့ငါဖြစ်တယ်လို့ကျွန်တော်တို့ကိုဝမ်းမြောက်စရာပေးပါလိမ့်မယ်သောတာရှင်များခင်ဗျာဖရာသခင်ကကျွန်တော်ရဲ့အနီးအပါးမှာရှိပါတယ်ကျွန်တော်တို့ကောင်းကြီးပေးလျက်ရှိတော်မူပါတယ်ဆိုတာကိုမိစားနိုင်ဖို့ထာဝရဖရာသခင်သခင်ယေရှုခရစ်ကိုမိတ်ဆက်ပေးပါစေသောတာရှင်ပေါင်းဘေးရန်တွေအပေါင်းကနေကင်းဝေးလို့ကျမ်းမှာချမ်းသာတော်မူကြပါစေအာမင်သောတာသခင်သည်
မြန်မာပြောရင်းချင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာမြမတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်ပြီးဆိုရေးဆက်တည်ကုန်းတိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးအစီအစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်တွန်းလုံးချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကပ်နိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။ Don't let the day down. Don't let it in the night. Don't let it in the တော်တော်ရှိမိတ်ဆွေများရှင်လူသားတို့အသက်ရှင်ရေးအတွက်အစာအာဟာရကိုမျှဝဲစားသောက်နေကြရတယ်ဆိုတာလူတိုင်းအသိပါပဲဒီလိုမျှဝဲစားသောက်ကြတဲ့အခါစားသောက်မှုမမကန်တာတွေစားသောက်မှုအချိန်မတော်တာတွေကြောင့်ကျန်းမာရေးထိခိုက်လာလို့ရောဂါပြရတွေတိုးပွားပြီးဒုက္ခဝေဒနာတွေခံစားကြရတာပေါ့ဒါကြောင့်အစာအာဟာရတွေကိုကျန်းမာရေးနဲ့ညီညွတ်အောင်ဘယ်လိုစားသောက်သင့်တယ်လဲဆိုတာသိရှိဖို့အတွက်ကျမတို့မျောလင့်ချင်းအတားမထုတ်လွှင့်ပေးမယ်အစာအာဟာရဆိုင်ရာအကြံပေးချက်တွေကိုလေ့လာမှသားကြရအောင်ဒီနေ့အစာအာဟာရဆိုင်ရာအကြံပေးချက်မှာကောင်းကြီးမင်္ဂလာကိုခလုတ်တိုက်မိခြင်းဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတင်ပြပေးမှာဖြစ်ပါတယ်ရှင်သောတရှိများရှင်တင်းတို့ရဲ့အသက်ဝိညာဉ်နဲ့တိုက်ပွဲဝင်နေတဲ့လောကပျော်ရွှင်မှုခံစားခြင်းတွေကိုရှောင်ကြပါတင်းဟာကျမချင်းပြုပြင်ပြောင်းလဲရေးအမှုတော်ကိုဂရုမထားခဲ့ပါဘူးအဲ့ဒီတည်င်းစကားကိုအမှန်တရားရဲ့မလို့အပ်တဲ့နောက်ဆက်တွဲတစ်ခုဖြစ်သတ်မှတ်ယူခဲ့ပါတယ်။အဲ့ဒီတည်င်းစကားဟာအမှန်တရားရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်။သင်တို့လှုပ်ဆောင်မှုတဲ့အလုပ်တွေထက်ပိုပြီးတော့
အာယုံဆိုင်စူးစမ်းလှုပ်ဆောင်ရမယ့်အလုပ်တစ်ခုဟာရောက်ရှိလို့လာပါပြီ။တင်ရဲ့အခွင့်အရေးဖြစ်တဲ့အဲ့ဒီကောင်းကြီးမင်္ဂလာကိုအမိအယမဆုတ်ကင်ပဲနှောက်နေကြန့်ကြာပြီးတော့နောက်တွန့်နေမယ်ဆိုရင်တော့ဆုံးရှုံးမှုကိုခံစားရပါလိမ့်မယ်။အခက်အခဲနဲ့နဲ့နဲ့ရှေ့ကိုတက်လန်းနိုင်ဖို့တင်တို့သွားတဲ့လမ်းပေါ်မှာချထားတဲ့အဲ့ဒီကောင်းကြီးမင်္ဂလာကိုတင်ခလုတ်တိုက်နေပါသလား။တင်ရဲ့ကိုယ်စိတ်နှစ်ပါးကိုကျမ်းမာချမ်းသာစေမယ့်ဒီသတင်းစကားကိုတင်ချေမုံတိုက်ဖြတ်ပစ်စေဖို့စာရန်ဟာဆိုရင်အဲ့ဒီသတင်းစကားကိုကန့်ကွက်စရာအကောင်းဆုံးအရာတစ်ခုအဖြစ်ဖော်ပြနေပါတယ်။ဖျားသခင်ဟာမိမိရဲ့အသင်းတော်မှာမိမိစန္ဒအလျောက်အမှုဆောင်မဲ့သူတွေကိုဆင့်ခေါ်နေပါတယ်။နာမကျန်းနေတဲ့အမျိုးသမီးအမျိုးသားအပေါင်းတို့ကျမ်းမာခြင်းပြုပြင်ပြောင်းလဲသမားတွေဖြစ်လာဖို့အချိန်ရောက်နေပါပြီ။ဖျားရှင်ရဲ့သားသမီးတွေဟာမလိုလားအပ်တဲ့အစာတွေကိုဝမ်းပိုက်ထဲကိုမထည့်ပဲသတိဝိရိယနဲ့စားတောက်ကြမယ်ဆိုရင်ဖျားသခင်ဟာသူတို့ကိုကျမ်းမာခြင်းခွန်အားပေးတော်မူပါလိမ့်မယ်။ဖျားရှင်ဟာလူတိုင်းလျှောက်တာအောင်တဘာဝတရားလမ်းကြောင်းကြီးကိုတည်တည်ချာချာလုံလုံခြုံခြုံစီစဉ်တော်မူထားပြီးဖြစ်ပါတယ်။ကျမရဲ့ကိုအားပေးပြီးအာဟာရနဲ့ပြည့်ဝတဲ့မြေကထွက်တဲ့အစာတွေကိုကျမတို့ထာဝရဘုရားသခင်ပေးထားတော်မူပြီးဖြစ်ပါတယ်။ဖယားရှင်ရဲ့နှုတ်ထွက်စကားမှရောဖန်ဆင်းတော်မူတဲ့အရာများပါရောဖော်ပြထားတဲ့ဘုရားသခင်ရဲ့ညွန်ကြားချက်တွေကိုမလိုက်နာတဲ့လူတွေနဲ့ဘုရားသခင်ရဲ့မိမ့်မာချက်တွေကိုမလိုက်လျှောက်တဲ့သူတွေဟာကျမ်းမာရေးချို့တဲကြလိမ့်မယ်။နာမကျန်းတဲ့ခရိယန်တွေဘဝနဲ့အသက်ရှင်နေထိုင်ရလိမ့်မယ်။ဝိညာဉ်ရေးဘက်မှာလည်းအ ਨੇ အားနည်းနေပါလိမ့်မယ်။သူတို့ဟာအသက်ရှင်နေကြပေမဲ့တာယံချမ်းမြေ့မှုနဲ့ကင်းမဲ့နေကြလိမ့်မယ်။ဂျေဇုတော်အားဖြင့်ပေးထားတဲ့တန်ဖိုးရှိတဲ့အချိန်တွေကိုသူတို့ဖြုံးပစ်နေကြတာဖြစ်တယ်။လူများစွာတို့ဟာကျမ်းမာရေးစည်းမျဉ်းတွေကိုအလေးမထားခဲ့ကြတဲ့အတွက်မိမိတို့ရဲ့ခန္ဓာကိုယ်များစွာနာကျင်စေခဲ့ကြပြီးအဲ့ဒီဆုံးရှုံးမှုကိုဘယ်အခါမှသူတို့ပြန်လဲအစားထိုးနိုင်ကြမှာမဟုတ်တော့ပါဘူး။ဒါပေမဲ့အခုအချိန်ဟာနောင်တရပြောင်းလဲရမယ့်အချိန်ဖြစ်ပါတယ်။လူဟာဖျားသခင်ထက်တက်ဖို့ကြိုးစားခဲ့ပြီ။လူဟာဖျားသခင်ထက်တက်ဖို့ကြိုးစားခဲ့တယ်။သူဟာမိမိကိုယ်တိုင်အတွက်ဥပဒေတစ်ခုဖြစ်လာခဲ့တယ်။ကိုယ်စိတ်ဝိညာဉ်သုံးပါးစလုံးရဲ့စွမ်းရည်တွေကိုနှိမ့်ချတည်သိမ့်အောင်လှုပ်ဆောင်ခြင်းအဖြစ်ဖျားသခင်ကိုအတိအမဖြစ်တော့ပဲဖျားရှင်ရဲ့တောင်းဆိုချက်တွေကိုအာယုံပြုဖို့လူတွေကိုဖျားသခင်တောင်းဆိုတော်မူပါတယ်။အချိန်မကျမီတည်ကြည်ပျက်စီးခြင်းတွေဟာဖျားသခင်ကိုစွန့်ပြီးတော့လောကလမ်းကိုလိုက်လျှောက်ခြင်းရဲ့ရလတ်ဖြစ်ပါတယ်။ကိုယ်အလိုကိုယ်သာလိုက်တတ်တဲ့လူတွေဟာပြစ်ဒဏ်စီရင်ခြင်းကိုခံကြရမယ်။ကျမ်းမာခြင်းပြုပြင်ပြောင်းလဲရေးစည်းမျဉ်းတွေကိုဖောက်ပြက်ကျူးလွန်ခြင်းအပြင်ဖျားသခင်ဟာဘယ်လိုအရေးယူမှာကိုတရားစီရင်တဲ့အချိန်မှာကျမတို့တွေ့မြင်ရမှာဖြစ်ပါတယ်။ကျမတို့ရဲ့လှုပ်ဆောင်ခဲ့တဲ့မြတ်ကိုပြန်ပြောင်းရှုလိုက်တဲ့အခါမှာကျမတို့ရဲ့လှုပ်ဆောင်ချက်ကိုပြန်လည်ကြည့်လိုက်တဲ့အခါမှာတမန်ကျမ်းစာကိုသာအကြံပေးလမ်းပြအဖြစ်ကျမတို့ဆွဲကင်ကြမယ်ဆိုရင်ကျမတို့ရရှိမဲ့ဖရာသခင်ကိုသိချင်းပညာနဲ့ကျမတို့တည်ဆောက်နိုင်မဲ့မြင့်မြတ်တဲ့ဇာရိတတွေကိုကျမတို့တွေ့မြင်ရမှာဖြစ်ပါတယ်။သားသမီးတွေနားလည်မှုရှိလာမဲ့အချိန်ကိုဖရာရှင်ဟာစောင့်စားနေပါတယ်။ခန္ဓာကိုယ်ကိုမှန်ကန်စွာမထိမ့်သိမ့်တဲ့အတွက်လောကမှာမင်းမှုနေတဲ့ယောဂတွေဆက်ဆုပ်ရှင်ရှားဖွဲတွေနဲ့ချိုးရွေးမှုတွေကိုကျမတို့တွေ့မြင်နေစမှာတတိပိစကားကိုမပြောဘဲနေနိုင်ကြမှာလားလူသားကြွလာတဲ့အချိန်မှာကဘာကြီးဟာနှောအေးအချိန်ကလိုပဲအကြမ်းဖက်မှုတွေရာဇဝတ်မှုတွေနဲ့ပြည့်ဝနေလိမ့်မယ်လို့ဖယားရှင်ခရစ်တော်ဖယားရှင်ကမိန့်ကြားခဲ့ပြီးဖြစ်ပါတယ်ဒါပေမဲ့ဖယားသခင်ဟာကျမတို့ကိုကြီးမားတဲ့အလင်းကိုပေးထားတော်မူပြီးဖြစ်တယ်အဲ့ဒီအလင်းမှာကျမတို့အသက်ရှင်နေထိုင်ရင်ကိုရိုရှင်ရဲ့ကယ်တင်ခြင်းစုဂျေစုကိုရရှိခံစားရမှာဖြစ်တယ်။ခိုင်မာတဲ့ပြောင်းလဲမှုရရှိဖို့လိုအပ်နေပါပြီ။မာနစိတ်နဲ့ပြည့်ဝနေတဲ့နှလုံးကိုနှိမ်ချပြီးတော့တွေ့နိုင်တဲ့ကာလမှာသာရဖျားကိုရှာကြပါစို့။ကျမတို့ဟာသာရဖျားသခင်ရှေ့တော်မှာမိမိတို့ရဲ့စိတ်နှလုံးကိုနှိမ်ချဖို့လိုအပ်ပါတယ်။အကြောင်းကတော့ရှင်းအောင်မညင်ညွတ်မှုတွေကြောင့်ဖြစ်ပေါ်လာတဲ့ဒဏ်ရာတွေဟာကျမတို့ရဲ့အကျင့်တလိတွေပေါ်မူတည်လက်ရှိပါတယ်။နေ့အချိန်ကိုများစွာအသုံးပြုခဲ့ပြီးဖြစ်တဲ့အပြင်ညအချိန်မှလည်းရောက်လာတော့မှဖြစ်တဲ့အတွက်သာရဘုရားသခင်ဟာမိမိထံကိုပြန်လာဖို့ကျမတို့ကိုဆင့်ခေါ်နေပါတယ်။ကုံပိုင်းနဲ့ရေပိုင်းနှစ်ခုစလုံးမှာဘုရားသခင်ရဲ့ပြစ်ဒဏ်စီရင်ခြင်းတို့ဘုရားသခင်ရဲ့ပြစ်ဒဏ်စီရင်ခြင်းတွေကိုတွေ့နေကြရပါပြီ။ဒုတိယဂိယုဏတော်အချိန်ကိုကျမတို့ကိုပေးသနာတော်မူလိမ့်မှာမဟုတ်ပါဘူး။အမှားရွေးလုပ်ဖို့အချိန်မရှိတော့ဘူး။အနာဂတ်သာရနိုင်ငံတော်အတွက်ဇာရိတ်တာတွေဟာတည်ဆောက်ဖို့
ကျမတို့မှာအခွင့်အရေးရှိသေးတဲ့အတွက်ထာဝရဘုရားသခင်ကိုလူအသေးသေးတို့ကကျေးဇူးတင်ရမှာဖြစ်တဲ့ဆိုတဲ့အကြောင်းကိုဒီနေ့အစာအာဟာရဆိုင်ရာအကြံပေးချက်ကဏ္ဍမှာကျမ်းမာရေးအတွက်အကြံပေးတင်ပြလိုက်ပါရရှင်။ AWR မျိုးလင့်ချင်းအသံကိုဖုန်းနဲ့ဆက်သွယ်ခြင်းယ39331033690သို့မဟုတ်39331033690ဆက်သွယ်နိုင်ပါတယ်။ဒေါက်တာရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့စာဖတ်သူကန္ဓာဖြစ်ပါတယ်ဘောတာရှင်များခင်ဗျာသဘာဝအကြောင်းတရားများပေါက်ပြန်မှုလူသားများရဲ့အကျင့်ပြမှုအတိတ်ပဲကင်းမဲ့တဲ့စစ်မဲ့အင်္ဂါဖြစ်ပွားမှုငါမို့ခေါင်းပါခြင်းကကလာများဖြစ်ပွားခြင်းစတာတွေဟာဒီလောကမှာဖြစ်ပျက်နေတဲ့မျက်မြင်ထင်ရှားတွေ့ရပါတယ်ဒီဆက်ဆံမှုရှိတဲ့ဖြစ်ပျက်နောက်ွယ်မှာအရာတစ်ခုဖြစ်ဖို့ချင်းကပ်နေပါပြီအခုချိန်မှာငြိမ်သက်လည်းမမြင်ရပေမဲ့မလွဲမချောင်ဖြစ်မှာကတော့သိကြပါတယ်လက်ရှိလောကကဘာကြီးဟာနားလည်နိုင်ခြင်းမရှိပေမဲ့တမာကျမ်းစာကနေနှစ်ပေါင်းများစွာကြိုတင်ဟောကြားထားပြီးဖြစ်ပါတယ်သခင်ယေရှုခရစ်ကသင်္ဘောသဖားမင်ကိုအစွဲပြုလို့ပုံသက်တွေတစ်ခုမှတ်ကြတော့တင်မောသဖားမင်သည်အခက်အလက်နှုတ်၍အရွက်ပေါက်သောအခါຫນွေကာလနီးသည်ကိုသင်တို့သိကြလောထိုနီးတူထိုအကြောင်းအရာအလုံးစုံတို့ကိုမြင်ရလျင်လူသားသည်တကားဝတိုင်အောင်အနည်းသို့ရောက်တော်မူသည်ကိုသိမှကြလောနီးပြီဆိုတဲ့အရာဘာပါလဲဒီကဏ္ဍကနေတောတာရှင်တို့အတွက်ကပ္ပဆုံးကနမိတ်များကိုဖော်ထုတ်ပေးလိုက်ပါတယ်ချိန်နီးပြီယေရှုပြပြန်လဲချောဆင်းဖို့ချိန်နီးပြီသောတာရှင်များမင်္ဂလာပါခင်ဗျာအခင်ယေရှုခရစ်ကြွလာကနီးမှာစီးပွားရေးကတ်ကြီးဆက်ရောက်မဲ့နမိတ်လက္ခဏာကလည်းတခုအပါဝင်ဖြစ်ပါတယ်။ဒီအကြောင်းအရာကိုရှင်ယာကုတ်ဩဝါဒစာခန်းကြီး9အငယ်1ကလေးမှာဖော်ပြထားတာတွေ့ရပါတယ်။အချင်းတထေးတကြွယ်တို့ယခုလာကြတင်တို့အပေါ်သို့ရောက်လက်တန်သောဆင်းရဲဒုက္ခဝေဒနာကြောင့်ငိုကြွေးအော်ဟစ်ကြ။နားထောင်ကြတင်တို့လေခွက်၌ရိတ်သောသူတို့ကိုလှဲ့စား၍ခမပီးပဲနေသောကြောင့်ထိုခသည်ကြွေးကြော်လေ၏တောတာရှင်များခင်ဗျာဒီနေ့ခေတ်ဒီနေ့အချိန်ခါမှာလူများဟာတော့ဒီစားဝတ်နေရေးကိုပြည်လဲပွေရန်ငွေကိုရရှိပွေရန်အတွက်တမကစီးစဉ်ဥစ္စာကြွယ်ဝပွေရန်အတွက်ငွေနောက်လိုက်နေကြပါတယ်တချို့သောပုဂ္ဂိုလ်များနေမိတ်ညမိတ်ကြိုးစားအလုပ်လုပ်ရှာဖွေကြတာတွေ့ရပါတယ်ပင်ပန်းကြီးစွာခံကြပါတယ်ဒီနေ့ခေတ်မှာတော့ငွေကိုအယူမှုလိုက်ရှာဖွေနေကြတဲ့ယဉ်ကျေးမှုဟာဆိုးမိုးလည်းရှိနေပါပြီဒါကြောင့်လဲငွေဟာအသက်များကိုဖြစ်စည်းနေပါတော့တယ်အမှန်မှခွဲခြားတိမြင်တဲ့စိတ်ယုံညံ့စေပါတယ်ဒီငွေကြောင့်လည်းပဲအစိုးရများကိုဖြုတ်ကြစေနိုင်ခဲ့ပါပြီသို့တော်ညာလဲကျွန်တော်လူတွေကငွေပိုရရှိမယ်ဆိုပါကပျော်ရွှင်မယ်လို့ထင်ပြီးတော့အချိန်နဲ့ခွန်အားကိုရှိသွေလှုပ်ဆောင်နေကြတာပါသို့တော်ကျွန်တော်လူများဟာသူတို့အတွင်းစိတ်ထဲမှာဟာနေတဲ့စိတ်ကိုမဖြည့်စည်းပေးနိုင်တဲ့ငွေကိုအယူမှုလိုက်လံရှာဖွေရင်းနဲ့လောဘတွင်းထဲမှာကြပြီးတော့ငွေကိုဖျားအရာမှာထားနေကြတာတော့အင်မတန်မှဝမ်းနည်းစရာကောင်းပါတယ်ဒီလောဘကြီးတဲ့သူတွေကရရှိဖို့ရအတွက်သားအသက်ရှင်နေကြပါတယ်သူတို့အတုံးမပြူနိုင်တဲ့ချမ်းသာကြွယ်ဝမှုကိုသာစုဆောင်းနေကြပါတယ်ချို့ကသုံးဆွဲဖို့တောင်ကြောက်ပြီးတော့ဆင်းရဲမှာကိုကြောက်ပြီးတော့ဘလုံးမှကျေနပ်မှုမရှိကြတော့ပါဘူးတမန်တော်ကြီးရှင်ပေါလုကထိုကဲ့သို့သောသူမျိုးကိုနောက်ဆုံးသောနေ့ရက်မှာနမိတ်တစ်ခုဖြစ်မယ်လို့ဆိုထားတာတွေ့ရပါတယ်တိမောသေဒုတိယဆောင်ခန်းကြီး3အငယ်1မှာနောင်ကာလမှာကိုချစ်တော်သူငွေကိုတက်မဲ့တော်သူတို့များပြားလာပါလိမ့်မယ်ခင်ဗျာပစံရှာတယ်ဆိုတော့ကောင်းပါတယ်သို့တော်ဒီငွေနောက်လိုက်ခြင်းအပြင်လူသားတွေရဲ့အသက်တန်ဖိုးအသိစိတ်ကိုပျောက်ဆုံးသွားကြပါတယ်ဒီငွေရဲ့တန်ဖိုးဟာလူရဲ့တန်ဖိုးနဲ့ကြီးမားလာတာတွေ့ရပါတယ်ပို့လို့ချမ်းသာလို့တဲ့စိတ်အမြဲဆွတ်ကပ်နေတဲ့ကြောင့်ချမ်းသာတဲ့သူတွေဟာလိန်ညာမယ်ခေါင်းပုံဖြတ်မယ်အနိုင်ထက်ပြုတ်ပြီးတော့၆လန့်လူယူမယ်ဖောက်ပြန်မယ်သူများတို့ထဲ့မစင်းစားဘဲနဲ့ကောက်ကျစ်ဆင်းလဲမှုလက်ပေးလိုက်ယူမှုတွေအကုန်လှုပ်လာကြပါလိမ့်မယ်ဒီကဲ့သို့သောလူမျိုးတွေဟာစီပွားရေးလောကမှာအစိုးရဌာနတွေမှာအသင်းတော်တွေမှာရှိနေတာတွေ့ရပါလိမ့်မယ်။လောဘတန်ရဲ့နှိပ်စက်ခြင်းအကျိုးကိုစင်းရဲနွမ်းပါတဲ့သူတွေအားနည်းတဲ့သူတွေအထူးပဲခံစားကြရတာတွေ့ရပါတယ်။ဒီနေ့တနေ့သူတို့ဟာအခွင့်အရေးခံစားချက်တွေသာပိုနည်းပြီးတော့စင်းရဲနွမ်းပါခြင်းအတိဒုက္ခရောက်ခြင်းသာပိုခံစားကြရတာတွေ့ရပါတယ်။ဒါဟာလေသခင်ယေရှုခရစ်ပြန်ကြွလာမယ့်နိမိတ်လက္ခဏာတစ်ခုအဖြစ်ချမ်းသာခြင်းနဲ့စင်းရဲခြင်းတွေ့ကြုံရမယ့်သဘောကိုမြင်တွေ့ရပါလိမ့်မယ်ရှိတဲ့သူတွေအလွန်ရှိပြီးတော့မရှိတဲ့သူတွေကကုန်းကောက်စရာမရှိတော့အောင်ကို
ကွာဟနေတာတွေ့ရပါလိမ့်မယ်။ကဘာကုလသမဂ္ဂအစာငှမ်းမှုချင်းကိုလေ့လာတဲ့မှတ်တမ်းရဒီနေ့ကဘာပေါ်မှာစက္ကန့်တိုင်းမှာလူတယောက်ဟာအစာငှမ်းမှုတည်ဆုံးနေတယ်လို့တွေ့ရပါတယ်။အထူးသဖြင့်85ရာခိုင်နှုန်းဟာ9နှစ်ယောက်ကလေးများဖြစ်နေတယ်ဆိုတာတွေ့ရပါတယ်။ကဘာစာနာရိတ်ခါထိပ်သီးညီလာခံကို1966ခုနိုဝင်ဘာလ23ရက်နေ့နဲ့18ရက်နေ့အထိယောမမြို့မှာကျင်းပခဲ့ပါတယ်။ကဘာနိုင်ငံပေါင်း185နိုင်ငံနဲ့ကိုယ်စားလှယ်တွေတက်ရောက်ခဲ့ပါတယ်။တက်ကြီး2015ခုနှစ်မှာအစာငှမ်းမှုချင်းအဆုံးသတ်စေမယ်လို့သူတို့ကြုံဝါထားပါတယ်။ဒါပေမဲ့ပိုလို့သာစင်းရဲငှမ်းမှုတဲ့သူတွေစင်းတိုးတက်လာတာတွေ့နေရပါတယ်။ဒီငှမ်းမှုပြီးတည်ဆုံးကြတဲ့သူများဟာကြာရှည်စွာအစာချုပ်တဲ့ခြင်းကြောင့်ပဲဖြစ်ပါတယ်။အိမ်တော်မိသားစုအသက်ရှင်ဖို့လိုအပ်တဲ့အစာစာမရကြပါဘူး။ FAO ကမ္ဘာစားနပ်ရိက္ခာအဖွဲ့ကြီးရဲ့တွက်ချက်မှုအရတန်ပေါင်း820တို့ဟာအစာငတ်ခြင်းနဲ့အစာချို့တဲ့ခြင်းကြောင့်နှိပ်စက်မှုခံရတယ်လို့ဆိုထားပါတယ်။သောတာရှင်တို့ခင်ဗျာ။တမာကျမ်းစာတော်ကနေနောက်ဆုံးနေ့ရက်မှာစင်ရဲနွမ်ပါသောသူတွေရဲ့အောဟစ်တန်ကအရင်းရှင်နဲ့အလုတ်သမားဆက်ကျမ်းမှာပရိပက္ခဖြစ်မယ်လို့ဖော်ပြထားတာတွေ့ရပါတယ်။တမန်တော်ကြီးရှင်ရာကုတ်ကအချင်းတကြွယ်တထေးတို့ယခုလာကြတင်တို့အပေါ်၌ရောက်လက်တန်သောဆင်းရဲဒုက္ခဝေဒနာကြောင့်ငိုကြွေးအော်ဟစ်ကြသူတို့၏ပစ္စည်းဥစ္စာသည်ပုတ်ဆလျက်ရှိအဖို့ကိုလည်းပိုးကြိုက်စားလိမ့်မည်နောက်ဆုံးသောနေ့ရက်ကာလဖို့ဗန္ဒာကိုစီးပူးကြတကားနားထောင်ကြတင်တို့လေကွင်း၌ရိတ်သောသူတို့ကိုလှည့်စား၍အခမပေးဘဲနေသောကြောင့်ထိုအခသည်ကြွေးကြော်လိမ့်ကောက်ရိတ်သောသူတို့၏အော်ဟစ်ခြင်းအတန်သည်လည်းကောင်းငင်ပိုချေရှင်ထာဝရဘုရား၏နားထဲသို့ဝင်လိမ့်မည်လို့ရှင်ရကုတ်ဩဝါဒစာခန်းကြီး9အငယ်1ကနေ4မှာဖော်ပြထားတာတွေ့ရပါတယ်။ကဘာအနတ်မှာငှက်မွချင်းကြောင့်စစ်မဲ့အင်္ဂါပောက်ပွားစေဖို့ရန်အကြောင်းရင်းတစ်ခုဖြစ်လာပါလိမ့်မယ်။အမဲဆင်းရဲတယ်၊ကြာရှည်စွာဖိနှိပ်ခံရတယ်ဆိုရင်ဒီလူတွေဟာအကြမ်းဖက်ဖို့တိုက်ခိုက်လိုတဲ့စိတ်တွေရှိတဲ့လမ်းကိုရောက်ရှိလာတော့မှာဖြစ်ပါတယ်။ဒါတွေကြောင့်နိုင်ငံရေးမတည်ငြိမ်မှုတနိုင်ငံနဲ့တနိုင်ငံရန်ပြုတ်လိုတဲ့စိတ်ဓာတ်တွေ၊တိမ့်ပိုက်လိုတဲ့စိတ်ဓာတ်တွေဖြစ်ပေါ်လာတာတွေ့ရပါတယ်။တန်တူညီမြတ်မှုမရှိခြင်းမတရားခွဲခြားမှုကြဲပြန့်စွာကျွန်တော်တို့လူအဖွဲ့အစည်းမှာရှိနေခြင်းကြောင့်လူလာတိုက်ပွဲတွေဖြစ်ပေါ်လာစေပြီးတော့တမာကျမ်းစာမှာဖော်ပြထားတဲ့ခွစ်တော်ကြွလာခြင်းနမိတ်လက္ခဏာများဖြစ်နေပါလိမ့်မယ်။ပိုလို့ဆိုးဝါးစေတာကတော့ဒီနေ့လူတွေဟာမတရားမှုနဲ့တန်တူညီမြတ်မှုမရှိခြင်းကိုပိုပြီးတော့ရခင်ကတဲ့သတိပြုမိကြပါတယ်။လူတိုင်းလူတို့ရေဒီယို TV စတဲ့ဆက်သွယ်ရေးကိရိယာတွေရှိနေကြတာကိုမီဒီယာသတင်းကျင်ညာချက်တွေကလည်းအရင်နည်းရှိတဲ့သူတွေအတွက်တော့ကုန်ပစ္စည်းဝယ်နိုင်ရေးတွေးကြွဆွေးပြီးတော့လူများလက်လန်းမမီတဲ့ဟိတ်ဟန်နဲ့ထင်ပေါ်နေနိုင်တဲ့စတိုင်ကိုပြနေတာတွေ့ရပါလိမ့်မယ်။ကမ္ဘာဆက်သွယ်ရေးပြန်ကြားရေးသတင်းကြဲပြန့်လာတာနဲ့အမျှလိုအပ်တဲ့စင်ရဲသားလူဒန်းသားတွေရဲ့အတွက်တော့ဒေါသပို့ပြီးတော့ထွက်စီသွားတာဖြစ်ပါတယ်။ဒီနေ့ကမ္ဘာကြီးမှာလူမှုအလွာလူဒန်းသားတိုက်ပွဲကတော့ဆက်လက်ရှိနေအောင်ပါပဲဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်များကဆိုရင်စပိန်နိုင်ငံတလွားမှာပို့ဆောင်ရေးလှုပ်သားတွေလစာတိုးပေးဖို့ရန်အတွက်ဆန္ဒပြကြတယ်။နောက်ဂျာမနီမှာလေဆိပ်ယထာဘူရာယုံတွေမှာဝန်ဆောင်မှုလှုပ်သားတွေဆန္ဒပြနေကြတာတွေ့နေရပါတယ်။ဒီပြင်အမေရိကန်နိုင်ငံမော်တော်ကားထုတ်လုပ်တဲ့ GM ကုမ္ပဏီမှာလည်းပဲဆန္ဒပြတပိတ်မောက်ကြတဲ့အတွက်ကြောင့်သူတို့ရဲ့စိတ်ယုံတွေပိတ်လိုက်ရတာတွေ့ရပါတယ်။ဘရာဇီးနိုင်ငံမှာလည်းထုံနှီးတူတူပါပဲ။အာဂျင်တီးနာ၊ပီရူးစတဲ့နိုင်ငံတွေမှာလည်းအသီးသီးအလုပ်သမားများဆန္ဒပြနေကြတာတွေ့ရပါတယ်တောတာရှင်တို့ခင်ဗျာဒီလိုဆန္ဒပြသပိတ်မှောက်မှုတွေဟာကမ္ဘာသတင်းမီဒီယာမှာနေ့စဉ်ပေါ်နေပါတယ်အရင်းရှင်အလုပ်သမားအကြတိုက်ပွဲတွေဟာတမာကျန်းစာကရှေးကာလကနေကြိုတင်ဟောထားခဲ့ပြီးဖြစ်ပါတယ်ဒီအရာတွေဟာသခင်ယေရှုခရစ်ပြန်ကြွလာမဲ့နမိတ်လက္ခဏာဖြစ်ပါတယ်တောတာရှင်တို့ခင်ဗျာငွေရအလွန်အရေးကြီးပါတယ်သို့တော့ကျွန်တော်လူများဖျားနဲ့ကြာမြင့်စွာကင်းကွာနေမယ်ဆိုရင်တော့အမြဲတမ်းမကြည်မနှက်မှုနဲ့ပဲရင်ဆိုင်နေရပါလိမ့်မယ်။ဒါကြောင့်မို့ချမ်းသာကြွယ်ဝမှုဟာသူတို့အတွက်ဆွဲမဲ့စရာဖြစ်လာပါလိမ့်မယ်။သူတို့အတွက်တစ်ခုတည်းသောလုံခြုံရေးဆိုတာတွေ့ကပ်နေပါလိမ့်မယ်။သို့သောဒါကမတည်မြဲတဲ့သဲမြီပဲဖြစ်ပါလိမ့်မယ်။သခင်ယေရှုရှမာသဲခရစ်ဝင်ခန်းကြီး9အငယ်24ရက်နေ့26မှာအကျဉ်သူသည်ငါဟောပြောသောစကားကိုကြား၍နားထောင်၏။ထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်သည့်ပညာရှိနှင့်တူကြောင်းကိုငါပုံပြမည်။မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သည်ရှိသောကြောက်ပေါ်မှတည်သောကြောင့်မပြုံမလဲနေ၏အကျဉ်သူသည်ငါဟောပြောသောစကားကိုကြား၍နားမထောင်ဘဲနေ၏ထိုသူသည်တဲပေါ်မှအိမ်ဆောက်သောလူမိုက်နှင့်တူချောင်းကိုငါပုံပြမည်
မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအင်းကိုတိုက်သောအခါကြီးစွာသောပြိုလဲခြင်းသို့ရောက်လေ၏ဟုဟောတော်မူ၏တဲ့တောရရှင်တို့ခမညာအန်ရည်များတဲ့ကာလရောက်လာပါလိမ့်မယ်စီးပွားရေးကတ်ဆိုးတိုက်ခတ်တဲ့လေဟာကဘာတဝံဖြတ်သွားစပြုတ်နေပါပြီဒီကဲ့သို့ဖြစ်မယ်ဆိုတာကိုတမန်ကျမ်းစာကမိန့်တော်မူထားပါပြီထို့သောအချိန်ရောက်တဲ့အခါမှာတင့်ရဲ့အိမ်ဘယ်ပေါ်မှာတိဆောက်လဲဆိုတာသတိထားဖို့လိုပါတယ်သခင်ယေရှုခရစ်ဒုတိယကျင်ကြွလာကနီးမှာဒီဆင်းရဲခြင်းကပ်ကာလစီးပွားရေးကပ်ကာကြရောက်လာမှာဖြစ်ပါတယ်သင်ဖြစ်ရန်ပြင်ဆင်ပါနောက်ဆုံးသောအချိန်ဒီလွန်ပင်ဤကပ်ကြီးတော်တော်ရှင်များခင်ဗျာဒီနေ့ထုတ်လွှင့်ခဲ့တဲ့တရားဒေသနာနဲ့ပတ်သက်လို့ရှိလိုတဲ့ချက်များရှိခဲ့ရင်ဆာရေးဆက်သွယ်လိုပါတယ်။ဆာရေးရမယ့်လိပ်စာကတော့ဆရာဦးလာမျိုးဝင်း AWR မျိုးလင်းအတန်းစာရိုက်တက်တာမှ989ဘိုးစာရိုက်ကြီးရန်ကုန်မြို့ဆိုပြီးတော့ဆာရေးဆက်သွယ်နိုင်ပါတယ်မိတ်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပိုမိုသိရှိလိုပါက AWR မျိုးလင့်ချင်းအတာစာတိုက်တက်တာအမှ683သို့မဟုတ် 989 ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။တွဋ္ဌရှင်များခင်ဗျာမျောလင့်ချင်းအတံမြန်မာအစီအစဉ်ကိုနေ့စဉ်နက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 965ညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15.25မှအတံလွင့်ပေးနေပါတယ်ခင်ဗျာ။AWR မျောလင့်ချင်းအစာခရစ်တော်ကိုမျောလင့်သောတတ္တမနှင့်အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါလေရှင် AWR မျောလင့်ချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ ဂျေဇုတင်ပါတယ်ခင်ဗျာ